time မှာ ਨੇ ਸਾਂ ਮੈਂ ਸੌਂ ਮਿਉ ਮਾ ਲਾ ਯੌ ਅਲੌ ਅਲੌ ਕਾਈ ਨੀ ਦੇ ਛੁਇ ਪਿਆਂ ਲੂ ਨੇ ਅਲੌ ਤਮਾ ਟਿਆਓ ਫਿ ਤੂ ਯਾਂ ਮਿਉ ਹਾ ਅਗੂ ਸੋ ਯੇ ਤੂ ਕੋ ਰਾਂ ਯੇ ਸੱਟ ਥਾ ਦੇ ਤਛਿਨ ਲੂ ਕੋ ਦਗੋ ਰੋ ਸੀਰੀ ਖੂ ਇ ਨੀ ਨੇ ਸਟੇ ਮਾ ਲਾ 20 ਯੇ ਨੀ ਮਾ ਸਾ ਟਿਨ ਫੈਂ ਜੀ ਬੂ ਪਿਨ ਸੇ ਨੀ ਬੀ ਫਿ ਪਾ ਮੇ ਸੋ ਜੀ ਕੇ ဒီနေ့စမယ်ဆိုတဲ့ဘူတော်စီရွေးခွေမှာရံမျိုးနဲ့ဝင်းတို့နှူကိုယ်တိုင်ရေးဆက်ထားတဲ့ကချင်းစုစုပေါင်း12ပုတ်ပါဝင်ပြီးလူငယ်တွေရဲ့အချက်အကြောင်းပြပမေတ္တာဘွဲ့တွေနဲ့လူငယ်တွေကိုစိတ်ဓာတ်ခွန်အားဖြစ်စေမဲ့ကချင်းအကြောင်းအရာတွေပါဝင်ပါတယ်ချာပြေခဲရှင်ရောက်မပါတဲ့ရှောင်းမဲနေတွေဝေဝံအခုလိုစီရွေးခွေဖြစ်လာဖို့အတွက် လုံးခဲ့တဲ့သုံးနှစ်ကလေးကစက်ရုံမှာလက္ခဏာအနေနဲ့အလုပ်လုပ်ပြီးရလာတဲ့ငွေတွေကိုစီရွေးခွေဖြစ်မြောက်မှုအတွက်ခက်ခက်ခဲခဲနဲ့စုဆောင်လာခဲ့တာဖြစ်ပါတယ်ခွေလို့ဖြစ်တဲ့အခါမှာလဲလွယ်လွယ်ကူကူမဟုတ်ဘဲနဲ့အနည်းနဲ့လာလာပေါ့နော်အဲကျွန်တော်ချစ်ချုပ်ပြီးတော့စုရတယ်စူးစားရတယ်ကျွန်တော်အရင်ကဒီမှာရွှေ့ပြောင်းကြောင်းမှာကြောင်းသားတယောက်အနေနဲ့ကြောင်းတန်းတွေရောခါမ
လာစာဘတ်3000ဆိုင်ရတယ်ဗျဘတ်3000မှာဆိုင်ရတဲ့ဟာမှာကျွန်တော်တလကို500စု1000စုလာစာတိုးရတယ်4500အခုဆိုကျွန်တော်လာစာ8000ရပြီဗျအဲ့လိုကနေ500 1000 1500 2000အဲ့လိုစုစုစုပြီးတော့အားလုံးပေါင်းဒီခွေထဲမှာဆိုကျွန်တော်ရဲ့ပတ်စံဘတ်6000ကျော်ပါတယ်ဗျအဲ့လိုမျိုးကျွန်တော်စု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 ပြီးတော့ဗောနော်မဲဆောင်မျိုးက Growth Steven ကချင်းတွေအားလုံးကိုတိခတ်ထားပြီး Growth Steven ဆင်းမှာချင်းအားလုံးကိုတီဆူခဲ့တာဖြစ်ပါတယ်သူကဆိုရင်စူးစားတယ်ဗျပြီးတော့သူကလည်းကျွန်တော်တို့ရွှေပြောင်းမြန်မာအလုပ်သမားတွေကတယောက်ပါပဲသူရှိတဲ့ပတ်စံလေးတွေနဲ့သူစုတယ်သူစုတယ်စုရယ်စုရယ်စုပြီးတော့အခွေလေးတွေတွင်းတယ်လာလာပြီးတော့ကျွန်တော်တို့ရှီမှာဟိုဟာ Grow Music Band မှာပေါ့နော်သူလာပြီးတော့ဒီ Grow Studio မှာကိုယ့်ရဲ့ခုရှီမှာလာပြီးတော့တိုင်ပင်နဲ့တိုင်ပင်ပြီးတော့သူဘယ်လိုလုပ်အောင်ကောင်းမလဲသူကအရန်ဝါသနာပါတယ်ကြိုးလဲကြိုးစားတယ်ဗောဗျာကြိုးစားတာဆိုတော့သူ့ကိုကျွန်တော်တို့ကလည်းအပေးတယ်ဗျာဘာပဲဖြစ်ရွှေပြောင်းမြန်မာတယောက်ဖြစ်နေတဲ့အတွက်ကြောင့်အလုပ်သမားတယောက်ဖြစ်နေတယ်ပြီးတော့သူသူ့ရဲ့ယက်တီချက်ကလည်းဒီဘယ်လိုခေါ်မလဲဒီအလုပ်နေရင်ねသူအချင်းဆိုနေရတဲ့ဝါသနာပေါ့နော်အဆူတော်ဖြစ်ဖို့ရည်ရွယ်ထားတဲ့မြန်မာရွှေပြောင်းလူငယ်အလုပ်သမားဖြစ်သူရံမျိုးဟာပရာဟိတအလုပ်တွေကိုလည်းစိတ်ဝင်စားတာကြောင့်95ခုနှစ်ကမြန်မာနိုင်ငံရဲ့ရေးပေးသည့်ပြည်သူတွေကိုအကူအညီပေးနိုင်ဖို့အတွက်လဲဆောင်မျိုးမှာသူငယ်ချင်းတွေနဲ့အတူကတာတိတချင်းဆိုပြီးရံမုံငွေရှာဖွေပွဲတွေပြုလုပ်ခဲ့သူဒီနှစ်သဲမှာလည်းရံမုံငွေရှာဖွေပွဲတွေပြုလုပ်ခဲ့ပြီးရေပိတ်တဲ့ဒေသတွေကိုကိုယ်တိုင်သွားရောက်တူရန်ခဲ့ပြီးဖြစ်ပါတယ်ဒါ့အပြင်မဲဆောက်မြို့ကရွှေပြောင်းလုပ်သမားတွေအတွက်ပညာပေးရေဒီယိုအစီအစဉ်ဖြစ်တဲ့map လူမှုအတိုင်းဝိုင်းရေဒီယိုမှာလဲရွှေပြောင်းအလုပ်သမားတွေတောင်းဆိုလာတဲ့တချင်းမျိုးစုံကိုကတာတိတချင်းဆိုပြီးလေလိုင်းကနေတိုက်ရိုက်ဖြိုးပြီးတင်ဆက်ပေးနေတဲ့ရွှေပြောင်းလူငယ်တယောက်ဖြစ်ပါတယ်ခွေရောင်းတဲ့အခါမှာလဲကျွန်တော်ဒီမှာရှိတဲ့မြန်မာရွှေပြောင်းကျွန်တော်ညီကိုမောင်နှမတွေကျွန်တော်မိသားစုတွေကျွန်တော်ဒီတိုင်းလက်လွတ်စပယ်ခွေရောင်းရုံတတ်တမဟုတ်ဖ ೇನೆ ဟိုသူတို့နဲ့နှွေးဖွေးမှုရှိအောင်ဆိုပြီးတော့ကျွန်တော်သူတို့ရဲ့ဆက်ယုံတွေကိုကျွန်တော်နဲ့ဒီကျွန်တော်ဝါယံဘန်ကပေါ့နော် player တွေ player အကူတွေနဲ့ကျွန်တော်တွားပြီးတော့ဟိုဖြောပြေးရေးလေးလည်းပါမယ်တချင်းလေးလို့ဆိုပြမယ်တီးပြမယ်စက်တင်ဘာ20ရက်နေ့မှာသူ့ရဲ့ကိုယ်တိုင်ရဲ့တချင်းတွေကို CD စနစ်နဲ့မဲဆောင်မျိုးကစက်ယုံလုံယုံတွေကရွှေပြောင်းအလုပ်သမားတွေရှိရသည်ကိုယ်တိုင်တွားရောက်တချင်းစုဖြောပြေးပြီးဖြန့်ချီသွားမှာဖြစ်ပါတယ်ခင်ဗျာ